အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်24ရက်မှာ31ရက်ဒီဇင်ဘာကြီးကိုတပတ်စာဖော်ဆလိုက်ဆရာမဟောပြောပေးမှာပဲဖြစ်ပါတယ်ရှင်ပထမဦးဆိုတာတနင်္ဂနွေသားသမီးရာနေစတယ်ပြီးတော့ဟောပြောပေးပါမယ်တနင်္ဂနွေသားသမီးမိတ်ဆွေတွေလက်ရှိအချိန်ဒီမှာဒီတပတ်ထဲမှာကိုလုံးဝတဲ့အလုပ်တွေမှန်သမျှအယောင်ဝယ်ဆိုရင်လည်းအယောင်ဝယ်လုပ်ကြနေသူပေါ့နော်ဝင်တန်းလိုလာသာစားလိုလုပ်ကြတဲ့သူဆိုရင်လည်းပဲမိမိလုပ်ရတဲ့အလုပ်တွေမှာအခက်ခဲလေးတွေကျွမ်းဝတ်တပါတယ်ဘလို့ခက်ခဲလဲဆိုတော့ကိုလုပ်နေတဲ့အပေါ်မှာကိုရည်ရွယ်ထားတဲ့ကိစ္စမှာအနောက်ရှက်တွေတစ်ခုပြီးတစ်ခုဆိုသလိုပေါ်လာတတ်ပါတယ်အဲ့ဒီအနောက်ရှက်တွေကလူအနောက်ရှက်ပဲဖြစ်တယ်အဲ့တော့လူအနောက်ရှက်ဆိုတာကတခုခုကိုကပြောလိုက်တော့မယ်ကိုကလုပ်လိုက်တော့မယ်ကိုကဆုံလိုက်တော့မယ်ဆိုရင်အဲ့ဒီလူကကိုယ့်ကိုကားပြည့်ရပြည့်လို့တာကိုယ့်ကိုအဲ့လိုဟန့်တားတာဒါမျိုးတွေဂျုံဝတ်တဲ့တိဒါကြောင့်မို့လို့အဲ့တော့လူတိုက်ခိုက်နှောက်ရက်ကလေးရှိလို့လူဆိုင်ပါဥစ္စာပစ္စည်းစီးပွားရေးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာမိမိအနေနဲ့ကောင်းတဲ့အကြောင်းအရာလေးတွေကောင်းသောပြောင်းလဲခြင်းပေါ်လာတတ်ပါတယ်အဲ့တော့ကောင်းသောပြောင်းလဲခြင်းဆိုတဲ့နေရာမှာအရင်ကဝေးကြီးနဲ့ပတ်သက်ပြီးတော့ဝင်ဝေးအားနည်းနေတဲ့သူတွေဝင်ဝေးကောင်းလာဖို့ရှိတယ်စီးပွားရေးနဲ့ပတ်သက်ပြီးတော့တူးချဲ့ပဲလို့ရည်ရွယ်ထားတဲ့ကြံစည်ထားတဲ့မိတ်ဆွေတွေစီးပွားရေးနဲ့ပတ်သက်ပြီးတူးချဲ့လို့အောင်မြင်မယ်ဒီတစ်ပတ်ထဲမှာလောက်ကရင်လည်းအဆင်ပြေတယ်နောက်တစ်ခုကကျတော့အိမ်ပြောင်းကျင်တဲ့သူတွေအိမ်ရွှေ့ကျင်တဲ့သူတွေအိမ်အပြောင်းရွှေ့တွေကောင်းနေအဲ့တော့အိမ်အငှားရမ်းနဲ့ပတ်သက်ပြီးတော့မိမိကအိမ်ငှားကျင်တယ်လို့ရည်ရွယ်ထားတဲ့မိတ်ဆွေတွေလည်းအိမ်အငှားတွေရရှိပါမယ်အိမ်နဲ့ပတ်သက်ပြီးတော့ပြုပြင်ခြင်းနဲ့မုန်းမှန်ခြင်းနဲ့အိမ်ကိုအဆောက်အဦနေတဲ့ရည်ရွယ်ထားတဲ့မိတ်ဆွေတွေနဲ့အိမ်အပြုပြင်မှုအဆောက်အဦနဲ့ပတ်သက်တဲ့ကိစ္စရပ်တွေအဆင်ပြေအောင်မြင်ပေးလို့တွေ့ရပါတယ်နော်မိတ်ဆွေကံအကျိုးပေးပါတယ်အထူးသဖြင့်တနင်္ဂနွေသားသမီးမိတ်ဆွေတွေဟာတောက်ကြာသားသမီးများရဲ့အကူအညီကောင်းကိုရရှိပါမယ်နောက်တစ်ခုကတောက်ကြာနန်နဲ့ပတ်သက်သောစီးပွားရေးကိစ္စတွေကောင်းပါတယ်တောက်ကြာနန်နဲ့ပတ်သက်တဲ့စီးပွားရေးဆိုတာစကားပြောဆိုရေးရာကိစ္စအဝဝလုပ်ဆောင်ရတဲ့မိတ်ဆွေတွေခရီးသွားလုပ်ငန်းကိုလုပ်ဆောင်နေတဲ့မိတ်ဆွေတွေနောက်တစ်ခုကကြတော့ဆွေမျိုးသားချင်းတဲ့ပတ်သက်ပြီးတော့ကိုပြောရဆိုရအမွေကိစ္စပဲဖြစ်ဖြစ်မြေကိစ္စပဲဖြစ်ဖြစ်အယောင်ွယ်ကိစ္စပဲဖြစ်ဖြစ်ပြောဆိုရမယ့်ကိစ္စရည်တွေအလုံးစုံအစီအပြေအောင်မြင်နေတယ်။ဒါကြောင့်တောက်ကြာသားသမီးတွေရဲ့အကူအညီရရှိတဲ့အပြင်တောက်ကြာနဲ့အယောင်ွယ်လုပ်ကြတဲ့သူတွေလည်းပဲသွတ်တန်တဲ့လုပ်ငန်းတွေအကျိုးပေးအောင်မြင်မှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့မိမိအိမ်တွင်းရေးမှာမိခင်တော်၎င်းအကြီးကဲတော်၎င်းအဲ့ဒီမိခင်တို့အကြီးကဲတို့ဆွေမျိုးကြီးပေါ့နော်အဲ့ဒီလိုအကြီးကဲမိခင်တို့တူတဲ့အတော်လိုမျိုးအဲ့ဒီလိုပုဂ္ဂိုလ်တွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိတတ်ပါရဲ့အဲ့တော့အိမ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာကြည်နူးစရာပျော်ရွှင်စရာလေးတွေကိုကြုံရမယ်လို့တွေ့ရပါတယ်နော်ဆွေမျိုးညီကိုမောင်နှမနဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေရရှိပါမယ်။အဲ့တော့ဆွေမျိုးညီကိုမောင်နှမတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိပါဖြစ်တဲ့အတွက်ကြောင့်မိမိအနေနဲ့လုပ်ချင်တဲ့အရာဘေးကိစ္စကိုပဲဖြစ်ဖြစ်မဆိုင်မတော့ပဲနဲ့ရည်ရွယ်ချက်ပြင်းပြင်းထန်ထန်နဲ့လုပ်ကြမယ်ဆိုရင်ပို့ပြီးတော့အောင်မြင်မယ်လို့တွေ့ရပါတယ်။ရန်အတိုက်ခိုက်ကလေးတော့ရှိပါတယ်။ပထမဦးဆုံးကဲ့ရဲ့ဆရာမပြောပြခဲ့တဲ့နမိတ်အတိုင်းပဲလူအတိုက်ခိုက်လူအနှောက်ရှက်ဒါလေးတွေရှိနေပါလေဒါတို့တော့ဘင်းဆိုင်နေပါနော်အချီးအေးနဲ့ပတ်သက်ပြီးအလုံးကိုကန်ကောင်းပါလေပျော်ရွှင်ရမယ်လို့လည်းတွေ့ရပါလေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့မိမိအိမ်တော်ဘက်ရဲ့ချစ်ခင်ကျင်နာယူရမှုတွေကိုရရှိပါမယ်ဖြစ်ပါလေကျမ်းမိုင်းနဲ့ပတ်သက်ရင်တော့ဘင်းဆိုင်ပါစီးပွားတဲ့ရင်လူခိုက်တယ်ဆိုတဲ့နမိတ်ကလေးကိုကြားဦးတယ်မို့လားအဲ့တော့စီးပွားရင်းနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုဆိုတော့ဝင်းဝေးကောင်းလာပြီးဝင်းကြီးနဲ့ပတ်သက်ပြီးတော့လည်းလက်ရွှင်လာပြီးအလုပ်တရားလည်းတစ်ခုပြီးတစ်ခုဆိုတော့ဆဲဆက်ပြီးတော့ဝင်လာပြီးဒါဆိုရင်တော့ကျမ်းမာကြီးခိုက်တတ်တယ်အဲ့တော့ကျမ်းမာကြီးမခိုက်ရလေအောင်ခဏနေဆရာမရေဒီယာပေးပါမယ်အဲ့တော့ရေဒီယာလေးကိုပြုတ်လုပ်ပါကျမ်းမာကြီးကဘာရင်ညံ့နိုင်လေဆိုတော့အဓိကကိုလက်နာကျင်ကြိုက်ခဲ့တဲ့ဝေဒနာတွေခံစားရတတ်ပါတယ်အဲ့တော့ကိုလက်နာကျင်ကြိုက်ခဲ့တယ်ဆိုရင်အကြောင်းတရားကအေးပတ်တာတွေယူဆိုင်ပါပြီးရင်တစ်ခုခုကိုကပြင်းပြင်းထန်ထန်နဲ့အလုပ်လုပ်ကြရတဲ့မိတ်ဆွေတွေအဲ့တော့ဆေးဝါးလေးကိုသုံးဆွဲပါဒီလိုဆိုရင်တော့ကိုလက်နာကျင်ကြိုက်ခဲ့တဲ့ဝေဒနာတွေဟာတက်တာမှာပါအဲ့ဒီလိုအမှုပဲအမှတ်ပဲနေလိုက်မယ်ဆိုရင်တော့အဲ့ကိုလက်နာကျင်ကြိုက်ခဲ့ရတာလေဟာဘေးဥပတ်တွေဖြစ်ပြီးတော့ဆေးရုံစည်းကမ်းတွေတော့ပြရရပြီပြီးသွားရင်အလုပ်တွေမှာနှောင့်နှေးတတ်တယ်ဒါကြောင့်ဘေးဥဆိုင်ပေးပါနော်ငြိမ်းချမ်းမှုတွေကိုမိမိစီကိုရောက်ရှိလာပါလိမ့်မယ်ငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေရည်ရွယ်ချက်ကောင်းတွေဒါတွေဟာမိမိစီကိုသတင်းကောင်းဆိုသလိုဝင်လာမှာပဲဖြစ်ပါတယ်
แกเนี่ยปฏิบัติไปแล้วที่ทุกการสั่งลูกตัวไม่สุดเลยก็เนี่ยจะลงหัวไปแกไปแล้วที่ทุกการสั่งแม่สุ่ยที่แกอะไรก็ไม่มาเลยทำไมแม่ลงอาจารย์เนาะไม่รู้ปานเลยที่พี่เนี่ยแม่ลีไปกูที่การสั่งมาที่ที่กันเนี่ยนั่นก็จะรู้ยังอาจารย์ไม่มีอะไรเลยแต่พวกผู้สุ่ยยังสิ่งใดลีไปกูเตะตัวเอาบาลูอะไรสุ่ย บาดายุดีกาทารุบาเราลงมาเบบาดายเรียอันนู้นตัวปูดีตาทว่าตาเรจิเราเรียวดีเสียงปรีนับเป็นสิบีบาเราสุยโนแกอาคองตัวที่เนี่ยอาบุเลตัวบิดอพีบีสิมาเบพีบารีแล้วลาวันเนี่ยปัตตาบิดอแล้วลาวันเนี่ยลงปวนแล้วลาวันเนี่ยไอ้ลูกปวนแล้วลาตัวมิมีอันนี้เนี่ยกงสิฮารีเลมยายจงตัวยาบาเบเราเวงเวจันตัวทั้งเวรีเลจันนี่บาลีเบ อารมณ์เนี่ยปัตตาบิโรผู้เป็นเสียบารีชิเลสโรมิมีเจ้าอย่ามีด้าสุเจ้าอย่ามาพบเพนีไม่สุรีอันนี้ก็จะมิมีเข็นตัวยาเนี่ยตุรีเอเจ้าจีเมกิสาริกุไลแดนบิโรผู้เป็นยาระคุณยี่เป็นยาระสามีเป็นยาระดามิโรดีจังหวัดจับบารีจะนิ่งรีดาตมิโรเสียมาจริยานิปิเชมารีอันนี้จริยานิปิโรสามีบ้า ยูรู้สาวยามเมจิเรียลีก้าเมสซี่ชีเรตุเรียจาโรเมสซี่ปอมาพยองในชุดใดทอมาเออเมสซี่ชิสซี่ชาจามลูโนแต่ไรยี่ด้วยแต่ไรยี่ด้วยแต่ไรชุดใดกูโซบาเออมีอันนี้กูเลยตรีชาบาเออมีอันนี้ตรีชาพี่เดียร์จามลูพยองในตีตีดูดูสวยยาวาบีเป็นเส้นสุดทุลุยยาวาเลยตีตีดูดูลิสุลุจินชุดใดกูยามยามกูโซบิดาพี่ตัวละบ่โนแต่เกิดว่าเมสซี่ชายาแค่เจมิสุรีกาจาโร มองเส้นบางตัวละก้าวมีมามุกจำยูมิวตัวละก้าวดีเอพีอาร์มาดีเซนดีไรสักการทุเรียนเจพีกูมาแค่แค่นี้เลยแค่แค่นี้อารมณ์กินเสียงพ่อพี่รอลุยสนารีที่ส่งเสียงมาเวทีไปเช่นเดี๋ยวเราจะดูมิสุริกาจาโรและชีจีนีมาเป็กกิซาลีเวทีเบียร์ชวนเสียจีนุ่มเสียกิซาเยลีดีเนจังหวะจะไปเออเป็กกิซาเวทีเบียร์ชวนเสียสุราดาไม่มีอะไรเลย เพื่อช่วยให้เจ้าหน้าที่ได้กู้แต่คุณไม่ได้กู้สุดหรือสุดท้ายพอเราจะไปชิดตุกเข็ดดูดีเลยพอเราไปเลยไหมอุตส่าห์พิจิเนปตะยันโอ้พาวมาสุบีสังบีเรียมิวลีไปดูยาเวเน่ท้าวเชื่อกูทันดีจะไปเออเราสุดท้ายเลยไอ้ยี่ไอ้ยี่สุดท้ายเลยยาลีดีสุดเชนเลยแต่คุณไม่ได้กู้สุดหรือลูกอันดูทุกตรงนี้อะไรเจ้าหน้าที่ได้พอเราไปเลยไหมไม่สุดแก่ยังก้าวมาเลยคุณยิ้มไม่สุดเลยพอเราไม่สบายเลยเสียดมากแก่เลยลูกหนูก้าวมาเลยแล้วกูว่า ไม่สุดเลยเนี่ยเสียดมาเลยเนี่ยลูกพ่อแก่ไปดีเนี่ยปัตตาบิสุยแต่เนี่ยหลานตาดมีเลยคุณยี่เท่าเป็นตอนนี้คุณยัดจะไปคุณยังทะลุจีคุณยังลูกพ่อแก่ไปคุณยังไม่สุดตั้งยี่จีนี่ก็แต่เนี่ยหลานไปสุยเนาะตุลุรีจีอาดีบีโอเจียงเขาเนี่ยเขาคุณยี่เขาดีบุยาชิจีมาไปที่ไปนั่นคือว่าแต่เนี่ยหลานเนี่ยปัตตาเด็กลูกแก่เนี่ยคุณบีโอเส้นจีบารีแล้วแต่เนี่ยหลานเนี่ยปัตตาเด็กยังเว้ นับเป็นเงาเงาเงาดีคงเดลี่ลงแฮลี่ดีนั่นคือว่ามวยกับสาเร่ลงดีอะไรดีฮะจูบีเอาเมียเมย์จ้างลงแฮลี่เจ้าเซิงลงแฮลี่ทารีดีฮะที่จะไปเที่ยวมาจูบีเอาเมียเมย์หนูจะเนี่ยหน้าตาจะมีดีเวทวิยาบารีไอ้เนี่ยปัตตาบิโรเป็กกิสามะสมบะบินเปียเป็นนี่ตู้ดูดันลี่จังหวะเด็ดเด็ดชูอีสาวเด็ดดูดีเอ็มเบียเด็ดดูดีเอ็งอาเด็ดดูดีที่รูมิวกิสายดีมาหน้าดีนี่ได้ไปถ้าจะมูลูไอ้เนี่ยปัตตาบิโรมันหน้าดีอย่างนี้เอาบาดายป
ချင်းနဲ့ပတ်သက်ပြီးတော့စိတ်ဒုက္ခများတဲ့တည်းသူတို့တွေနဲ့ပတ်သက်ပြီးတော့အလုပ်တွေအလုံးအလုံးကိုရှုပ်နေတတ်ပါတယ်ကိုကိစ္စအချက်ကိုဆွေမျိုးညီကိုမောင်နှမရဲ့အလုပ်ကိစ္စတွေဟာတာဝန်ပုံပြီးတတ်ပါတယ်သူတို့တွေဇေဆက်တယ်လို့လုပ်နေရတယ်ကျမ်းမာရေးမကောင်းတဲ့သူတွေအတွက်ကိုကျမ်းမာရေးကောင်းဖို့လုပ်ပေးနေရတယ်နောက်တစ်ခါငွေကြီးခက်ခဲနေတဲ့သူတွေအတွက်ကိုငွေကြီးအကူအညီပေးရဖို့ကိစ္စရက်တွေခေါင်းဆားနေရတာပဲဖြစ်ပါတယ်ရန်အနီရဲ့ဗီယူဆိုင်ပြပါရန်အနီရဲ့ဆိုတဲ့နေရာမှာလေသွားတာလာတာရုပ်တရက်ဖြစ်စီတဲ့အနီကိုတတိထားပါဥပမာစပိန်ဆိုင်ကေဆိုင်ကာအဲ့ဒီလိုသွားတာလာတာလေးတွေကိုဗီယူဆိုင်ပြပါချီချော်လက်ချော်လေးတွေဖြစ်တတ်ပါတယ်အချင်းကြီးနဲ့ပတ်သက်ပြီးတော့အလုံးကံကောင်းပါတယ်ညနာပွန်လမ်းပါလိမ့်မယ်အိမ်တော်ရှင်များလေမိသားစုအစုလိုက်ပုံလိုက်ကိုဘာသာရေးနဲ့ပတ်သက်တဲ့အလှူတွေကိုများစွာလုပ်ကြံပြီးကြီးနူးမှမဲ့တပတ်တာလို့တွေ့ရပါတယ်
จำไม่เนี่ยปัตตาบีรอจำไม่เนี่ยเงี้ยจะไปแล้วดีกาโรจำไม่เนี่ยปัตตาอินจะได้หน้าตาตั้งมีดีฮะโอ้เขาไก่จ้าปีข้านาราปีชิลาตีนาราทำอยู่ดีดีอยู่ใส่ปีบ้าเงี้ยจำมือดีมีวิจิวงลาบาลีเบี้ยเงี้ยจำมือสุเรนียมากูข้าดีจีเวทาร์เอกิสาอุปมากูว่าเนี่ยเงี้ยตัวเมลูจีเวทาร์เอแล้วกูว่าเต้นนั่นจะเมลูจีเวทาร์เอเบกิสาวเบจีเวบ้า Aduh, mahu jiwa ni kisah ni ha? Macam macam gay di depan ada tu ni mah. Asyik bilang bi, asyik tuai kau ni jalan bi, terim kau ni jalan bi, lulu ya bari. Kena betul biro, tidur kencing lulu bi suri ka. Di depan ni mah, caw dalam hobi kau biro, tidur kencing mesui, tidur ane kau ni mah wek bari. Cetu kendo di le, pomnya lawali bi. Nampu wa, kena betul biro, begi sah belu lulu. Adi ka, yuji muter lupa. Mimi ka, dosu dosu lulu di mesui, ya be ya ni dia, me ya be de, dosu dosu pilih dia bari. แล้วเราบอกโดยเฉพาะเราบอกเลยว่าอย่างเวเนลูกแก่เนี่ยไม่สวยสวยเลยอย่างบ้านเวบ้านนี่คนเราบอกเลยว่าสกับยศสุริยธรรมดูชิดดูเข็มโปรดด้วยเจ้าดีกว่ามิมิเอ็มยันนาลีวิจิตรมาซีเวตัวอะไรจ้ะแต่ว่าบุ๋ยถ้าดูจีเนี่ยกูว่าสกับยศสุวรรณเวเนลักษณะสวยเลยเว้ยกูยันนาลีหาที่จะไปดูด้วยจีจะกลิ่นยาชีดีด้วยเจ้ามรุมิมิเอ็มยันเลยวิสุยนี่ดูเวชีจ้ะตัวด้วยกูปาริเวดูบีเลยดูบีเลย ไอ้ดูบีเลยเดี๋ยวยาลีจ้ะตัวด้วยอีเมจันมาปีสองนี้ดูข้างซ้ายอันนี้ทำอยู่ดีดีกูด้วยยาบาลีอารมณ์เนี่ยเป็นแบบนี้กูเป็นเสียดเรื่องราวตอนที่มีบ้าบ้ามาไม่ใช่บ้าบุไอ้รู้เกลือเสียมาจะบีเจน่ากันแต่กูมาตัวพี่รู้เจ้าพี่นี่ร่างแค่เคพี่นี่ร่างก็ดีเลยนะพี่นี่ร่างอันนี้กี่สาเหตุด้วยกูเจริญยาลีจะพูดเรื่องบีบ้าบ้ารู้ว่าไม่สวยขลิลิลิกู ย้อนเชียวท้าบ้าขลิลิลิกูขลิกระซ้าเสียอายุขลิลิเว็บบีบ้าขลิลิฮะมุ่งเทอายุกูปุ่มบ้าบารีแล้วจะไออายุขลิลิเว็บบีได้เดียกมาขลิลิเอพี่ย้อนเชียวปีที่ฮะมิมิสูอายุงได้ให้ปีรอกูแค่เคเรตจะตระหนักลงส่งซีบีเอาเมียเมย์ดูดูยาบารีสิอีกอันดับมิมิสุรีและชีจีนีมาลีมิมิพาวเวลลุลุลุกตมยาอายาอารมณ์มาพี่สี่ปอลาจะบารีนับวิโรจีเอ็นเอเลชีนีบารี มิมิโอตุลาบากาชาวโตขันอารามิโอตุลาบากามะก้าวเนี่ยสิ่งนี้มะก้าวเนี่ยเด็กปีนี้เนี่ยอายุท่าพี่รู้ลูกเอ็นามิโอลีดีแค่เด็ดเด็ดแล้วเจ้ามิมิบอกว่าดิลูกขันอามิสุเรนเนี่ยไม่กลิ่นกูป้าพี่ก็เอาป้าตายเนี่ยมีอะไรบ้างเด็กชายเนี่ยมีอะไรบ้างชีกูตัวเนี่ยมีอะไรบ้างดาวสุเรนอ๋อมิมิโอจีเวทาร์เออลู มาเก้าเนี่ยจะสิมิวรีพี่ลากันเลยสวยน้องกูบอกว่าที่ป้าได้ตรงขาแล้วก็จะรอชีจะพี่ชายตรงขาอ่ะไอ้ตรงขาอะไรจะมาลูกกินเสร็จมาเวทีไปอุตส่าห์พิสิเนี่ยปัตตานีชีจารีเนี่ยกงกงจะไปไอ้รอชีจากงกงจะเดินสู่ที่จะมาเออวิ่งจีเนี่ยปัตตานีบอกว่ากูว่าตัวเดียวกูวิ่งชีจ้าที่ชายเป็นยามยาวที่จะไปตรงเนี่ยมาแล้วกูว่าจะรอกูก้าตัวเดียวกูปีเสียชีจ้า น้องว่าไม่เป็นไรมาอู้ไอ้รถที่เดบัตเทมาสังหารเยาว์อะไรบ้างลูกเอฟเอเนซี่นี่อะไรนั่นก็จะรอกูเลยเว้ยนิวซูซ่าเอาไปรอไอ้รถยกขาเราอยู่เลยจังหวะจะไปไม่สวยกันเสียดมากันลงกลางวันไปเจ้าเลยสิโรมิมิกะที่เอ็งอาดามีดีฮะที่จะไปเทมาปูลูกเลยเดียร์ดีฮะตัวอากูตัวเนี่ยกูตัวมากูตัวไปกูปูมีอะไรทำไมไม่เนี่ยกูว่าเส้นไม่เป็นไรขาจะรอแต่ขาดีเอ็มมาอากูตัวเลยปากเขาปากอะไรไม่ ทำไมไม่อะไรอากูตัวเลยดีกว่าป้าพี่เอาปวดด้วยกูดูกันชิเซบุชิเดสเวอากูตัวเนี่ยเซบุเป็นเจ้าดีแทนลีดิมยาสวนลูกศิษย์เจมารีไม่สวยเสียดมากันก้าวหน้าเล็กที่เดือดเวจ้ามีบังการดีวิโรบาบุมาส่งช่วงเดินทางเสียยามยูโรโอ้สว่างกงเราไม่ดูยาวาวูทารีอยากส่งช่วงไหนนี่มาส่งช่วงอากูไปดูกับกูยามเลยทารีเราพิมพ์ใส่บีบ้าแล้วกูว่าอิงกาตามีไม่สวยกันจ้าดาบีตาเตมีดีเอกูยิ่งชอบแฟนเก่าเนี่ยกูอยากจะไปแล้วกู ชิ้นวัยเนี่ยปัตตาบีโร่จ้าดาบีเนี่ยยังไม่ลูกแก่เนี่ยไม่สวยดีที่จะไปเที่ยวมาอย่างไปเว็บบันทึกคนละมาลีเม่มองลงเงี้ยแปลงลงเงี้ยนั่นก็จะรอมีลงเงี้ยนั่นก็จะรอมิมิที่ลูกแก่เนี่ยข้ามาโอ้ปีนี้เนี่ยปัตตาเด็กกี่สายอะไรดูเบกี่สายไปพี่เบี้ยจ้าดาบีเนี่ยเด็กปัตตาเด็กกี่สายว่าวัดดีที่จะไปเที่ยวมาเส้นดีเม่เอาเมียเม่ดูดูยาวาเลย อีเนี่ยปัตตาบีโร่มีอะไรขันลีดที่นี่จะไปเอ้ยบอกมามีมีอะไรเปล่าเปล่าเขาลูกเบบีมีมีบอกมาเขาเทียนไม่ขันยาวอันยูนี่ขันยาเลยอันยี่เจนขันยาเลยแต่ช่วงสุดอันลูกไก่เนี่ยปัตตาบีโร่อันยาวิวพีสุเมตุรีอันยาวิวรอพีบีตัวบีอันลูกไก่เนี่ยจำไม่จำเอ้ยลูกดูมีอะไรดีดีจะไปโดนตัวเนี่ยมาอันลูกเนี่ยปัตตาบีโร่เตรียมเขาหนีกูจ้าวาลีเมย์ดูเสียมาดูยาวาลี
ဆွေမျိုးညီကိုမောင်မနဲ့ပတ်သက်ပြီးဆိုရင်ရံဝေးကဆွေမျိုးတွေရဲ့အကူညီကောင်းအလုပ်ကိုင်းကောင်းဝေးကြီးကောင်းသတင်းကောင်းတွေကိုကြားတတ်ပါတယ်မိမိတဲ့အိမ်ထဲမှာနေတဲ့လူတွေကသာမိမိကိုအပြစ်တင်ညှို့ညင်တာအဝေးမှာရောက်နေတဲ့လူတွေကမိမိကိုချစ်ခင်တာမိမိကိုအားပေးတာမိမိကိုနှစ်သိမ့်တာဒါမျိုးလေးတွေကိုရရှိတတ်ပါတယ်ရန်အလျင်လုံးဝမရှိပါဘူးအဲ့တော့ရန်အလျင်မရှိဘဲနဲ့အိမ်တွင်းရေးပြဿနာလေးတွေပဲတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်အခြေအနေနဲ့ပတ်သက်ပြီးတော့မြေကြီးချတတ်တယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအိမ်တော်တစ်ခုမှာအလုပ်ကိုင်တဲ့ပတ်သက်၍စိတ်တော့ကရောက်ဆရာလေးတွေကြုံရတတ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့ခေါင်းမူးတလိုလိုခေါင်းကိုက်တလိုလိုမိမိကစိတ်မပျော်ရှင်တလိုလိုခံစားတတ်ပါတယ်ငြိမ်းချမ်းမှုတွေဟာဒီတစ်ပတ်အတွင်းမှာအပြည့်အဝမဝင်လာဘဲနဲ့ကိုကတရားဖို့မှန်းနေဆိုရင်40ဘူးလောက်ပဲကိုစီကိုငြိမ်းချမ်းခြင်းတွေရောက်လာတတ်ပါတယ်။ဒါကြောင့်မို့လို့စိတ်ထက်လည်းမကြပါနဲ့။ဆရာမဒီကနေ့ယရိယာပြေးလိုက်တဲ့အဲ့ဒီယရိယာလေးကိုလေးလေးနက်နက်နဲ့ရုံရုံကြည်ကြည်နဲ့တည်တည်ချာချာလိုက်လွတ်လိုက်မယ်ဆိုရင်အင်္ဂါသားသမီးတွေဒီတစ်ပတ်ထဲမှာကံလဲပွဲ့မယ်၊လက်လဲပွဲ့ပါလိမ့်မယ်။ထီထူးကန်ဆန်းလူသူမိတ်ဆွေတွေကဒီတစ်ပတ်ထဲမှာခုနှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထူးကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါတွေအလွန်ရှင်လန်းလာပါလိမ့်မယ်။အဓိကကတော့ကားနဲ့ပတ်သက်ပြီးတော့လုပ်ကိုင်းတဲ့သူတွေနောက်တစ်ခုကကျတော့ဟိုကားနဲ့ပတ်သက်ပြီးတော့ဟိုတက္ကစီပဲမောင်းမောင်းနောက်တစ်ခုကကျတော့ကားကိုပဲရောင်းဝယ်လုံလုံနောက်တစ်ခုကကျတော့ဒီလိုင်းကားတွေပဲဆွဲဆွဲနောက်ပြီးတော့ဖျားဘူးခီးကားတွေကိုပဲလုံလုံအဲ့ဒီလိုမျိုးလုပ်ငန်းလေးတွေအစီအပြေမယ်အောင်မြင်မယ်လို့လည်းတွေးရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိသားစုအတွေ့အကြုံကိစ္စလေးတွေပဲပူပန်နေရပါတယ်။ဒါကြောင့်မိသားစုအတွေ့အကြုံကိစ္စတွေကိုနားလည်မှုလေးတွေမြင်မြင်ရရှိသွားအောင်မိမိကိုလည်းထင်မလွဲရလေအောင်ဘာသာရေးလေးလုပ်ပါ။ဘာသာရေးလေးလုပ်ပါဆိုတော့ main ကလေးတွေကြတော့ဘာသာရေးကိုအရင်ဒီဇိုင်းမမတ်လုပ်ပါလေ။အချို့ယောက်ျားလေးတွေကကြတော့ဟိုကိုတကယ်ကိုပြီးရင်ပြီးပေါ့နော်။ကာယကံ၊ဝစီကံ၊မနောကံကံသုံးပါလို့မလုပ်နိုင်ရင်တော့ဝစီကံနှုတ်မူရနေပြီးတော့မှအမြဲတမ်းရွတ်ပတ်တဲ့ဇင်နေပါ။ဘာလို့ရွတ်ပတ်တဲ့ဇင်ရလဲဆိုရင်ဂုံတော်ကိုးပါးလေးကိုအမြဲတမ်းရွတ်ပတ်တဲ့ဇင်နေပါ။စကားပြောစရာရှိရင်ပြောပါ။နည်းနည်းလေးအားပြီဆိုတာနဲ့အဲ့ဒီဂုံတော်ကိုးပါးလေးကိုအာကုန်ဆောင်ထားခြင်းဖြင့်တပတ်တာမှာလိုအပ်တဲ့အရာအလုံးအစီအပြေအောင်မြင်မယ်လို့လည်းတွေးရပါတယ်။ဒါပြင်ဆက်မှယနေ့ရက်လေးလည်းတစ်ခုပေးချင်ပါတယ်။အင်္ဂါသားသမီးလောရမဲ့ယရိယာကြတော့မိမိနေအိမ်ကဖျားဆင်မှာအမြဲတမ်းရှင်ရည်လေးလုပ်ပြီးပါတဲ့ဘယ်ချိန်ပဲလုပ်လို့ပါမနေ့ပဲလုပ်လို့နေခင်းပဲလုပ်လို့ညပဲလုပ်လို့ပူအားရင်အားသလိုဖျားဆင်တမ်းရှင်ရည်လုပ်ပြီးခြင်းဖြင့်မိမိလိုအပ်နေတဲ့အရာတွေအားလုံးကင်းစင်ပပျောက်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစီမှာပဲဖြစ်ပါရဲ့ရှင်ဘုရားဥဒသမီးတွေလက်ရှိလုပ်နေတဲ့အလုပ်ကလေးတွေမှာကိုယ့်ဘက်ကစိတ်တည်တည်ငြိမ်ငြိမ်လေးနဲ့လုပ်သွားမယ်ဆိုရင်အလုပ်ဒီအစဉ်ပြေမယ်အောင်မြင်မယ်အရောင်းဝယ်ဆိုရင်လည်းကံပွက်မယ်လုပ်ကိုင်းတဲ့အရာမှန်သမျှတဖြည်းဖြည်းနဲ့အောင်မြင်တိုးတက်မယ်ဆိုတဲ့နိမိတ်ဒီကိုလည်းရရှိခဲ့ပါလေစီးစီဥစ္စာစီးပွားရေးနဲ့ပတ်သက်တာကံလေးပွင့်လာမှုရှိပါလေဘာလို့လေးပဲလုပ်လို့မိမိဘက်ကဒီဇိုင်းမမတ်နဲ့အာရုံစူးစိုက်မှုထည့်ပြီးတော့လုပ်ကိုင်းလိုက်မယ်ဆိုရင်လုပ်ငန်းလေးဟာပိုရေးပိုရေးတိုးချဲ့ပြီးတော့အောင်မြင်စွာလုပ်ဆောင်ရမယ်သူလည်းတွေ့ရတယ်နော်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေရဲ့ညှို့ဆူခြင်းမိတ်ဆွေတွေရဲ့အပြစ်တင်ခြင်းမိတ်ဆွေတွေရဲ့ပြောဆိုခြင်းတွေကိုခံရတတ်ပါတယ်။ဒါကြောင့်ဂရုစိုက်ပေးပါ။ဗုဒ္ဓဟူသာသမီမိတ်ဆွေတွေဟာအဲ့ဒီဗုဒ္ဓဟူမွေးဖွားတဲ့သူတွေနောက်ပြီးတော့ဗုဒ္ဓဟူညက်နေအပုတ်ချင်ပေါ့နော်။ညက်နေဆောင်ညဘက်အဲ့လိုယာဟုမွေးဖွားတဲ့အဲ့ဒီနိနေသာသမီတွေရဲ့ညှူဆူခြင်းတွေခံရတတ်တယ်။အပြစ်ပြောခြင်းခံရတတ်တယ်။ဝေဖန်ခြင်းတွေကိုခံရတတ်ပါတယ်။ဒါကြောင့်ဂရုစိုက်ပေးပါ။နောက်တစ်ခုကကျတော့ဗုဒ္ဓဟူနဲ့အလုပ်လုပ်ကြတဲ့သူတွေရွှေလုပ်ငန်းလို့ရေလုပ်ငန်းလို့နောက်ပြီးတော့ရေတပ်လုပ်ငန်းတို့နောက်ပြီးတော့ရေထွက်ပစ္စည်းတို့နောက်တစ်ခါကျတော့လှေလုပ်ငန်းလုပ်ကြတဲ့သူတွေတို့ဝါလုပ်ငန်းလုပ်ကြတဲ့သူတွေတို့အဲ့လိုအလုပ်ကင်လုပ်တဲ့သူတွေဟာစကားပြောရင်စကားအပြောမဆိုမှလည်းဖြစ်တတ်တယ်။နောက်တစ်ခါကျတော့သွားရေးလာရေးကိစ္စအရေးရက်ကိုကြည့်လိုက်တဲ့အခါမှာအမြဲတမ်းနှောင့်နှေးနေတတ်တယ်။စီးပွားရေးနဲ့ပတ်သက်ပြီးတော့အဲ့ဗုဒ္ဓဟူးနံလုပ်ကြတဲ့သူတွေဟာဒီတစ်ပတ်ထဲမှာအလုပ်လုပ်ရတာမှန်သမျှဘာတစ်ခုမှအဆင်မပြေသေးပဲနဲ့တခုခုဆိုရင်မလို့အပ်ပဲပြောနေရတယ်မလို့အပ်ပဲလုပ်နေရတယ်အဲ့ဒါမျိုးလေးတွေကျုံ့ရတတ်ပါတယ်ဒါကြောင့်သတိထားပေးပါအိမ်နဲ့ပတ်သက်ပြီးတော့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရတတ်ပါတယ်အိမ်ရဲ့
ယူဆိုင်မှုတွေနောက်ပါကြအိမ်ရဲ့မိသားစုရဲ့နှွေးထွေးတဲ့ဓာတ်တွေဒါလေးတွေကိုတော့ရရှိပါလိမ့်မယ်။အောက်လငယ်သားဆွေမျိုးသားချင်းညီကိုမောင်တို့တွေရဲ့အကူအညီထောက်ပံ့ကောင်းကိုရရှိတယ်။ဒါပေမဲ့လည်းပဲရတော့ရတယ်အဲ့လိုပြောပြောဆိုဆိုနဲ့ရရှိရမျိုးလေးကျွန်တော်တက်တယ်။ရန်အန်ဒီရဲ့တိုက်ခိုက်ကလေးရှိပါတယ်အဲ့တော့စစောကဆင်မပြောခဲ့သလိုပဲနမိတ်ကလေးဟာမိမိကိုညှဉ်းညက်တတ်တယ်အဲ့ဒီညှဉ်းညက်စရာကိစ္စရလေးတွေလည်းပေါ်လာတတ်တယ်ဒါလေးကိုသတိထားပေးပါနော်အဲ့တော့ရန်အတိုက်ခံလည်းများနေတတ်တယ်ပြုစိုက်ပါနော်အခြေအနေပတ်သက်ရင်တော့ပုံမှန်ပါပဲအိမ်တော်ကြီးနဲ့ပတ်သက်ပြီဆိုရင်တော့မိမိနေအိမ်မှာအလှူလောက်ရတတ်ပါတယ်ဒါကတော့ကောင်းတယ်နော်ကျမိုင်းနဲ့ပတ်သက်ပြီးတော့စူးစူးဝါးဘာမှမတွေ့ရဘူး။ဒါပေမဲ့မိုင်းနဲ့ပတ်သက်ပြီးတော့ခံစားတတ်တယ်။ဘိုက်အောင်တာ၊ဘိုက်ဒီအစာအိမ်ရောင်းတာ၊တော့ဝမ်ဖို့ဝမ်းအောင်ဖြစ်တာဒါလေးကိုစိုက်ပေးပါ။ငြိမ်းချမ်းခြင်း၊အေးချမ်းခြင်းတွေဟာဒီတစ်ပတ်ထဲဝင်လာပါလိမ့်မယ်။ဒါကြောင့်မို့လို့ပထမအဆုံးကကဆရာမပြောခဲ့တယ်လို့ပဲကိုလုံးတဲ့အလုပ်ကိုအာရုံစူးစိုက်ပြီးတော့လုပ်ကြိုင်မယ်ဆိုရင်ဒီတစ်ပတ်ထဲမှာအောင်မြင်ပါလိမ့်မယ်။ရောင်းပန်းဝယ်ပန်းတွေလည်းဝင်လာပါလိမ့်မယ်။လူမှုရေးကိစ္စဝဝတွေဆိုရင်လည်းပဲကိုကိုညိုရင်းတဲ့သူကတစ်ဖက်ကိုကိုကူညီတဲ့သူကတစ်ဖက်ဒါမျိုးလေးနဲ့ပြည့်စုံစင်ပါပဲဖြစ်ပါတယ်အဲ့တော့ကူညီတဲ့သူဆိုရင်လည်းကိုကြီးကူညီအောင်ညိုညင်တဲ့သူဆိုရင်လည်းပဲကိုကိုမညိုညင်အောင်မိမိရဲ့နှုတ်ဝစီတွေကိုကြမ်းတမ်းတဲ့အကြောင်းအရာတွေကြမ်းတမ်းတဲ့စကားတွေမဆိုဘဲနဲ့အေးချမ်းသာယာစေတဲ့နှုတ်ချွတ်ချွတ်သာသာလေးတွေကိုပြောဆိုလိုက်မယ်ဆိုရင်ညိုညင်နေတဲ့သူတွေအောင်ကိုကိုချစ်တယ်လာပါလိမ့်မယ်ထီထိုးကန်ဆန်းလို့သူမိတ်ဆွေကဒီတစ်ပတ်မှာတစ်တလုံးကိုပိုင်ကန်ပြီးတော့ထီထိုးကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းနေပါပဲဖြစ်ပါလိမ့်။ဒါပေမဲ့ထီကန်အားကောင်းနေဆိုပေမဲ့မိမိဘက်ကလောဘတွေတအားကြီးထည့်ပြီးတော့လုပ်ကြိုက်မယ်ဆိုရင်တော့နှောင့်နှေးတတ်ပါတယ်။အလိုကြီးအရနေနေဆိုတဲ့စကားလေးတိုင်းပဲချစ်ချင်ပြီးတော့မှလုပ်ကြိုက်ပါလက်လာပါလိမ့်မယ်လက်လာပါလိမ့်မယ်လက်လာပါပွင့်လန်းလာပါလိမ့်မယ်မိမိငွေကြီးနဲ့ပတ်သက်ပြီးတော့ညှော်မှန်းထားတဲ့ကိစ္စလေးတွေအလုံးစုံပြည့်စုံပြီးတော့အစဉ်ပြေပဲလို့တွေ့ရပါလေ။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာမိမိကသူတစ်ပါးကိုပေးစရာရှိတာမိမိကသူတစ်ပါးအတွက်တာဝန်ယူရမယ့်ကိစ္စရက်တွေဒီလိုကိစ္စရက်လေးတွေနဲ့စိတ်ရှုပ်ထွေးစရာစဉ်ညစ်စရာလေးတွေကြုံရတတ်ပါလေ။အဲ့တော့ဗုဒ္ဓဟူးသားသမီးတွေအတွက်အစစအရာရာအစဉ်ပြေပြီးတော့အောင်မြင်မှုအတွက်ဆရာမရည်ရည်လေးတစ်ခုကိုပေးချင်ပါရဲ့နော်။ပြုလို့ဆောင်ရမယ့်ယန္တရာကမိမိအိမ်မှာကောင်းငင်းမောင်းတဲ့ဘုရားကျုံစက္ကန့်ထူထမ်းပေးပါအဲ့တော့မိမိအိမ်မှာဆိုရင်လည်းပဲအိမ်မှာတကယ်လို့ဇီဒီဆိုရင်လည်းဇီဒီပေါ့နော်ဆိုင်ဆိုရင်လည်းပဲဆိုင်ကမ်းမှာပေါ့ကောင်းငင်းမောင်းလို့ဘုရားကျုံတို့ကိုထူထမ်းပေးခြင်းဖြင့်လူရင်းဆန္ဒတွေဒီတစ်ပတ်မှာပြည့်စုံစေမယ်လို့တွေ့ရပါတယ်ရှင်သာသာပိသာသမီများလက်ရှိအခြေအနေမှာကိုလုပ်နေတဲ့အလုပ်ကလေးတွေမှာအလိန်ခံရတဲ့တည်းဂရုစိုက်ပါဒါကြောင့်မို့လို့ပြောတာဆိုတာတော်ရလာတာလောက်တာခိုင်းတာလေးတွေမှာသတိထားပါနော်ဘယ်အရာမှလက်မလွန်ပါစေနဲ့ဘယ်အရာမှနှုတ်မကြုံပါစေနဲ့အလိန်ခံရဖို့များနေပါလေဒီလိုစိတ်ပါဥစ္စာပစ္စည်းနဲ့ပတ်သက်တာစီးပွားရေးမှာတော့ကံအားကောင်းတယ်ဒါပေမဲ့ကံအားကောင်းတဲ့လောက်လေးပဲဟိုပိဆက်ရမယ့်အရာတွေကအเจ้าတွေကအများကြီးကြုံတွေ့နေရပါလိမ့်မယ်မိတ်ဆွေကံဆရာသမားကအရင်ကောင်းတယ်အဲ့တော့မိတ်ဆွေကံကောင်းတဲ့အခါမှာစနေသားသမီးတွေရဲ့အခုကြီးကောင်းတွေကိုရတတ်ပါလေစနေသားသမီးတွေကနေပြီးတော့မိမိကိုထောက်ပံ့ပေးတာကံအားတော်၎င်းညံအားတော်၎င်းအကြံအားတော်၎င်းတောက်လျှောက်ကူညီပေးမယ်လို့တွေးရပါတယ်နောက်တစ်ခုကကြတော့စနေနံပစ္စည်းတွေအယောင်းဝယ်လုပ်ကိုင်နေသူတွေအင်မတန်မှရောင်းမဝယ်ပိုင်းတွေပွင့်လန်းပါလိမ့်မယ်နိုင်ငံခြားသွားမယ်လို့ရည်ရွယ်ထားတဲ့သူတွေဒီတစ်ပတ်တည်းမှာနိုင်ငံခြားသွားရမယ့်အကြောင်းတရားလေးတွေပေါ်လာသလိုနိုင်ငံခြားကအဆက်အသွယ်ကောင်းတွေလည်းရတတ်ပါတယ်နိုင်ငံခြားနဲ့ပတ်သက်တဲ့အလုပ်ကိုင်တွေလည်းအဆင်ပြေအောင်မြင်လာပါလိမ့်မယ်နောက်တစ်ခုကခီးသွားမယ်အဲ့ခီးသွားဖို့အတွက်လည်းပဲကိုကိုတစုံတယောက်ကနေပြီးတော့မှဖျားမလိုက်တယ်လို့တကြားမလိုက်တယ်လို့ကိုကြီးမဲ့ကက်တင်ရှင်တွေလည်းတွေ့ရပါတယ်ငွေကြေးတွေလိုအပ်နေတဲ့သူတွေလည်းပဲငွေကြေးပြည့်စုံစေမယ်လို့တွေ့ရပါတယ်ထီရောင်းဝယ်လုပ်ကိုင်းတဲ့သူတွေအထင်ရောင်းဝယ်လုပ်ကိုင်းတဲ့သူတွေအဲ့ဒါတွေလည်းပဲရောင်းပန်းဝယ်ပန်းတွေပွင့်လန်းပြီးတော့အကျိုးပေးမယ်အောင်မြင်မယ်လို့တွေ့ရပါတယ်နော်အိမ်နဲ့ပတ်သက်ပြီးတော့မိမိအိမ်တွင်းရေးမှာတစ်ခုပြီးတစ်ခုဆိုသလိုအလုပ်တွေအများများနေပြီးအလုပ်တွေအများရှုပ်နေပြီးအိမ်အတွက်ကိုနောက်ဆန်တင်းစရာလေးတွေကြုံရတတ်ပါတယ်။ဆွေမျိုးကံညီကိုမောင်မကံအရန်ကောင်းပါလေ။ဆွေမျိုးညီကိုမောင်မရဲ့အကူအညီကောင်းထောက်ပံ့ကောင်းလေးတွေလည်းရရှိမှာပဲဖြစ်ပါတယ်။ရန်အန်ဒီရဲ့လေးတွေရှိပါတယ်ဂရုစိုက်ပါသွားသတိဓာတ်တတိလေးသတိထားပေးပါရန်အန်ဒီရဲ့အတိုက်ခိုက်အနှောက်အယှက်ကလေးတွေရှိနေပါတယ်ယူဆိုက်ပေးပါနော်
အခြေအနေပတ်သက်ရင်မိမိချစ်သူကလမ်းခွဲစကားတွေဆိုတတ်ပါလေခရုစိုက်ပါအိမ်တော်ရှင်တွေအတွက်ကကြတော့အိမ်တော်ဘက်နေမကြာခဏဆိုသလိုအမြင်မကြည့်မှုလေးတွေရံများတာလေးတွေကြုံရတတ်ပါလေကျမရေစူးချုံမတွေ့ရပါဘူးကျမရေစူးချုံမတွေ့ရအောင်ဆိုပေမဲ့ရုပ်တရက်ခလုတ်တိုက်လို့ဖြစ်စီတဲ့အရာလေးတွေတော့ခရုစိုက်ပေးပါရင်ချမ်းချင်းနဲ့အေးချမ်းချင်းနဲ့မိမိစီကိုရောက်ရှိလာမှာပဲဖြစ်ပါလေ။အမျိုးသမီးတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရတတ်ပါလေ။ထီကန်ဆန်းလို့သူမိဆွေကဒီတစ်ပတ်မှာ၃တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းမယ်ဆိုရင်လေထီကန်အားကောင်းနေမှာပဲဖြစ်ပါလေ။နောက်တစ်ခုကကြတော့ထီထိုးကန်ဆန်းတဲ့အခါမှာလောဘတွေ၊မောဟတွေ၊အတ္တတွေလုံးဝမထည့်ပါနဲ့။မှန်တမ်းလေးပဲသွားမယ်ဆိုရင်မိမိတွေအဆင်ပြေမှာပဲဖြစ်ပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လဲဝင်မယ်ထွက်လဲထွက်မယ်ဒါပေမဲ့ဒီတစ်ပတ်တည်းမှာလုံးဝမဆွပြီပါဘူးအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလေရှိလေတဲ့အတိုက်ခံကိစ္စလေးတွေပဲပူပန်ရလိမ့်မယ်ဥပမာမိမိကတခုခုလှုပ်ချင်နေမိမိဖြစ်ချင်နေရည်ပဲချင်အဲ့မှာမဖြစ်သေးပဲနဲ့ကိုယ်ကိုအဲ့လိုအတိုက်ခံလေးတွေကိုယ့်ကိုအဲ့လိုမနာလိုတာလေးတွေဒါမျိုးလေးတွေကြုံရတတ်ပါတယ်ဒီအတွက်ကိုတော့ဘေးဥစိုက်ပေးပါကျောင်းသားမေးတောင်းသမီးတွေအတွက်ကိုဆရာမကမကောင်းတဲ့အညာလေးတွေပါပြောစီဖို့အတွက်ရေရာလေးတစ်ခုကိုဆရာမပေးချင်ပါရဲ့နော်ရေရာတော့တွေ့ခုပါလေအဲ့တော့ဖျားစာအုပ်တော်၎င်းအဲ့တော့ចောင်းသားចောင်းသူတွေအတွက်ဗလာစာအုပ်တော်၎င်းစာအုပ်ကလေးထူတန်းခြင်းဖြင့်ထူတန်းတဲ့အခါမှာရောအိမ်ဒီတိုင်းပေးတာမျိုးမဟုတ်ပဲねစာအုပ်ကလေးထူတန်းလိုက်တဲ့အခါမှာကျွန်တော်မှရှိတဲ့မကောင်းသောအငြင်းတွေဒုက္ခတွေဆူဆူတွေခက်ခဲတွေအားလုံးကိစင်ပါပြောစီဆိုပြီးတော့ဒီစင်ပပျောက်ပါစီဆိုပြီးတော့စိတ်ထင်းရနေပြီးတော့မှဆူတောင်းမှုတစ်ခုကလေးကိုဆူတောင်းပြီးတော့မှလေးလေးနက်နက်ထူရန်လိုက်ပြီးဆိုရင်မိမိပါဖြစ်နေတဲ့ခက်ခဲတဲ့အလုံးစုံပြည့်စုံအောင်မြင်စေပါပဲဖြစ်ပါရဲ့ရှင်။တောက်ကြသားသမီးပြောဟောပြောပေးမှပဲဖြစ်ပါရဲ့။တောက်ကြသားမိမိဆိုရင်ဒီတစ်ပတ်ထဲမှာလေမိမိလုပ်နေရတဲ့အလုပ်ကလေးတွေမှာပျော်ပျော်ရွှင်ရွှင်နဲ့ကြည်နူးစွာနဲ့လှုပ်လှုပ်ကြရမယ်လို့တွေးရပါတယ်။ရည်ရွယ်ချက်တွေရှင်ပြီမေးရွေးချက်တွေအကောင့်ထဲပေါ်နိုင်ပြီးအထမြောက်မယ်လို့လည်းတွေ့ရပါတယ်စီးစင်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဝင်လာမဲ့ဆဲတဲတဲတဲဆိုတာလိုမျိုးပဲစီးစင်ဥစ္စာတွေဝင်လာဖို့ရှိရင်ငွေကြေးကံအလွန်ကောင်းနေလက်လာပါရွှင်လန်းလာပါလိမ့်မယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ရစရာရှိတဲ့သူတွေအကျိုးကြီးပြန်ရလိမ့်မယ်ပေးစရာရှိတဲ့သူတွေလည်းပဲငွေကြေးကြီးပြန်ပြီးတော့ပေးဆက်နိုင်မယ်လို့တွေ့ရပါတယ်အလုပ်တစ်ခုလုပ်ပြီဆိုရင်အဲ့ဒီအလုပ်ကလေးကအကျိုးမြတ်များများရရှိမယ်လို့လည်းဆရာမတွေ့ရပါတယ်နော်မိတ်ဆွေကဆရာသမားကံကိုကြည့်တဲ့အခါမှာမိမိကိုဆရာသမားကြီးကအပြစ်မြင်တာမိမိကိုမိတ်ဆွေကညှို့ညင်သွားတာအထင်လွဲတာလေးတွေခံရတတ်ပါတယ်နောက်တစ်ခုကတောက်ကြသားသမီးတွေဟာဗုဒ္ဓဘုသားသမီးတွေရဲ့ပြစ်တင်ပြောဆိုခြင်းတွေဗုဒ္ဓဘုသားသမီးတွေရဲ့ညှို့ညင်ခြင်းတွေကိုခံရတတ်ပါတယ်ဒါကြောင့်ကိုလုပ်ငန်းတွဲလုပ်တဲ့သူတွေမှာလူပေါ်ကံပဲတဲ့မှာဆရာသမားတွေမှာတငယ်ချင်းမိတ်ဆွေပေါင်းတဲ့မှာဆွေမျိုးသားချင်းတွေမှာဗုဒ္ဓဘုသားသမီးပါခဲ့တယ်ဆိုရင်သူတို့တွေနဲ့စကားပြောဆိုတဲ့အခါမှာတတိလေးထားပြီးတော့စကားပြောဆိုပါဒါဆိုရင်တော့အရင်ပြပါလိမ့်မယ်နောက်တစ်ခုကကြတော့ဗုဒ္ဓဟူးနဲ့အလုပ်လုပ်ကြတဲ့အယောင်ွယ်လုပ်ကြနေတဲ့မိတ်ဆွေတွေဆိုရင်လည်းမိမိနေနဲ့အယောင်ွယ်တွေနှီးနေတာမျိုးတွေကျွမ်းဝတ်တတ်ပါတယ်။ဒါကြောင့်မို့လို့အယောင်ွယ်တွေပိုကောင်းအောင်မိမိဘက်ကနေပြီးတော့ဘာသာရေးတွေများများလုပ်ပါ။ရောင်းပန်းဝယ်ပန်းပွန်လန်းစီဖို့အတွက်ရည်ရာကောင်းကြီးတွေထောက်ပံ့ကောင်းကြီးတွေရရှိစေရန်ရည်ရာလေးတွေကိုများများလုပ်ပေးပါလို့ဆရာမတိုက်တွန်းညင်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့မိမိပါအိမ်နဲ့ပတ်သက်တဲ့စိတ်ညစ်စရာစိတ်တော့ကရောက်စရာလေးတွေကျွမ်းဝတ်တတ်ပါတယ်။အိမ်ကိုအကြောင်းပြုပြီးတော့ခေါင်းရှုပ်ဝါတာစိတ်ရှုပ်ဝါတာတောင်းဝင်ပြီးတာဒါမျိုးလေးကျွမ်းဝတ်တဲ့အတွက်ကြောင့်ဘယ်လိုစိတ်ပါနော်။ဆွေမျိုးသားချင်းညီကိုမောင်နှမကံအရန်ကောင်းနေခရီးကံအလွန်ကောင်းနေပြည်ပခရီးထွက်ရတဲ့သူတွေပြည်တွင်းခရီးထွက်ရတဲ့သူတွေအလွတ်အလွန်ကိုကံကောင်းပါတယ်။ပြည်တွင်းဆိုရင်ဖျားဘူးခရီးပြည်ပဆိုရင်အလဲပက်သွားတာအလုပ်ကိစ္စသွားတာဒီလိုခရီးနဲ့ပတ်သက်ပြီးတော့အဆင်ပြေအောင်မြင်မယ်လို့လည်းတွေ့ရပါတယ်။ရန်အနေရလုံးဝမရှိပါဘူးရန်အနေရကင်းရှင်းပါရင်ဘာတွေပဲပြောပြောဘာတွေပဲလုပ်လုပ်ဘယ်ကိုပဲသွားသွားမိမိအနေနဲ့အနေရကင်းဘေးကင်းနေလို့လည်းတွေ့ရပါတယ်နော်အချီးအတော်ကောင်းပါလေချစ်သူရှိနေပါလေနဲ့အခြားသူတွေရဲ့ချစ်ခင်ခြင်းနောက်ထပ်ကျတော့အချစ်တဲ့ရတာမျိုးတွေကျွမ်းဝတ်တတ်ပါရင်အိမ်တော်ရှင်မိတ်ဆွေတွေကတော့သားသမီးဝင်လာတာသားသမီးယတနာလေးတွေရရှိတာဒါမှမဟုတ်ရင်သားသမီးရစရာမရှိတဲ့သူကသားသမီးလို့ခင်တွင်ရတဲ့သူတွေမိမိနေအိမ်ကိုရောက်လာတာလေးတွေကြုံရတတ်ပါတယ်ပျော်ရွှင်ရတတ်ပါတယ်
จำไว้เนี่ยพัฒนาไปเรื่องยูไซบีบ้างจำไว้เนี่ยบาริพิจารณ์เลยส่วนมิมิเอเดเน่จะโอนเนี่ยจ้านับไปเรื่องจะโอนกระดามอยู่เลยจะโอนจะไปดาวยูไซบีบ้างเนาะยี่เจนจีนี่ยี่เจนจีนี่ไม่จ่ายเงินยาวลาบาริไปเรื่องยี่เจนจีนี่ยี่เจนจีนี่ยาวลาบุก้ามิมิเอเดเน่นั่นลงทารีก้าสิก้าท่าจะกูดูว่าเลยโอ้โหมากกว่าสิบเอ็ดเมนูโอ้ยเวทารีกิสัตว์กูมา พี่บ้าพี่บ้ามาไม่ได้หูงาเราดีใจเลยสิบีบ้ามาไม่ได้หูส่วนเนาะสิบบีรู้อะไรพี่บ้าเขาไปเนี่ยสิบบีบ้าว่าทารีเอทาร์อะไรงาตัวทารีหามาพี่บ้าเราบ่าวสิบบีกูพี่บ้าพี่บ้าเบ้ส่วนเนี่ยดูดีเท่าไรกันส่วนเนาะจริงดีเลยที่จะไปโดนเดือดมาอะไรสิบบีกูยืนเวทารีกูการันทารีกิสากูยืนเวทารีกิสาลีหาที่จะไปโดนเดือดมาอีบีวันวันเนี่ยสิบบีเบ้ดูดูยาวาเลย แกเนี่ยพัฒนาไปแล้วที่สุดแกสั่งลูกตัวไปสุดที่ชิดลงหูที่แกสั่งไปสุดแกอ่านกับมารีทำเป็นไม่ดูมารีมองมารีเนี่ยที่อยู่เสียมาเราเลิกสิจิมูอ่ะเราพี่บีเนี่ยพงมารีตัวบ้าบีบีดงดีเนี่ยเลิกกันเลยดีมาสั่งสายสิบีมาพี่เจ้าเจ้ามูลูยังแกอยู่รับบ้าบ้าหารีเนี่ยไม่ได้ปานีแล้วลาบาลีพัฒนาไปแล้วบีบีเลสีดีทำมาจารอแล้วลาบาลีก็ไปดีตัวลูแล้วลาบาลีก็ป่วยดีตัวลูที่ลูมิวโอ้วิ่งเว้ยมีอาพี่เจ้าเด้อลาบาลีสุดแล้ว
တခုပြောရမယ်ဆိုရင်အယောင်ဝယ်ကိုကလုတ်လိုက်တယ်ရောင်းရတယ်ရောင်းကောင်းတယ်ရောင်းကောင်းတယ်ပြီးတဲ့ပြီးတော့ကိုပြန်ပြီးတော့ပြန်ဆုတ်လိုက်တဲ့အခါမှာဟောဟိုသူ့ကိုအင်းဒီသူ့ကိုအင်းပြီးလို့ချင်းဟိုပစ္စည်းဆိုလို့ချင်းလည်းပဲကိုကပြတ်ထွက်နေလို့ဝယ်လိုက်တယ်အဲဆုတ်ဝယ်တာမျိုးမဟုတ်ဘဲနဲ့ဒီထဲကနေပြီးတော့မှရောင်းလိုက်ပြီးလိုက်ရောင်းလိုက်ဝယ်လိုက်အဲ့လိုလုပ်နေတဲ့အခါမှာတကယ်တကယ်ဇရာဒီချုပ်လိုက်တဲ့အခါကျတော့ကို့အတွက်မကြံတာမျိုးလေးတွေကြုံရတတ်တယ်အဲ့တော့စားရတယ်တောက်ရတယ်ဒါပေမဲ့ပုံပစ္စည်းရောပြည့်သွားပြီသို့တော့မိမိလက်ထက်မှာငွေမရှိဘူးအဲ့ဒါမျိုးလေးကြုံရတတ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာဘူးမှမတွေ့ရပါဘူးမိမိအနေနဲ့ဆရာမဆိုးဆိုးကပြောခဲ့တယ်လို့ပဲဖြည်းဖြည်းနဲ့မှန်မှန်ကန်ကန်လုပ်ကြိုင်ပါစီပြေမေးလို့ရည်ရွယ်ချက်ထားပြီးတော့မှစိတ်ထဲမှာအာရုံစုစိုက်ပြီးတော့လုပ်ကြိုင်ပါဘာသာရေးလေးတွေကိုထည့်ပြီးတော့လုပ်ကြိုင်ပါဒါဆိုရင်တော့တေချာပေါက်အစီအပြေအောင်မြန်မာပဲဖြစ်ပါတယ်အဲ့တော့တောက်ချာသားသမီးတွေအတွက်ကိုဆရာမရေရရာလေးတစ်ခုပေးချင်ပါတယ်တပတ်တာမှာမိမိဘက်ကနေပြီးတော့အလုံးစုံပြည့်စုံစေဖို့အတွက်ကိုမီးတက်လိုအပ်နေပါတယ်မီးတက်လိုအပ်တယ်ဆိုတော့ပြောင်းတိုင်းမီးပူစောတာအမွေးတိုင်းမီးပူစောတာလျှက်စင်ပြီးလိုအပ်တဲ့နေရာတွေမှာလျှက်စင်ပြီးလှူဒန်းပေးတာအဲ့လိုမီးတက်နဲ့ပတ်သက်ပြီးတော့လှူဒန်းခြင်းဖြင့်မိမိဖြစ်ချင်တဲ့အကြောင်းအရာတွေအလုံးဟာအစီအပြေအောင်မြင်ပြီးလှူတွေ့ရပါတယ်ရှင်စနေသားမိမိဆိုရင်လက်ရှိအနေထားမှာလက်ပိတ်နေတတ်ပါလေဂိမ်းဆိုင်ပြီးပါလက်ပိတ်နေတယ်ဆိုတဲ့နေရာမှာကိုကလေဘာလေးပဲလှုပ်လိုက်လှုပ်လိုက်ကိုကဝင်မရဘဲနဲ့ခွန်အားကြီးဆိုက်ရတာအားကြီးထိုးရတာဒါပေမဲ့လက်ကမကွက်လာဘူးလက်ကရွှေမလာဘူးအဲ့ဒီအတွက်ကိုနည်းနည်းလေးစိတ်ထဲမှာမတည်မကြနေနေဖြစ်တတ်ပါလေစည်းစိမ်ဥစ္စာနဲ့ပတ်သက်ပြီးတော့တပတ်တောင်ချုပ်ကြည့်လိုက်တဲ့အခါမှာစည်းစိမ်ဥစ္စာလေးတွေပွန်းလန်းလာပါလိမ့်မယ်ထွက်ထားတဲ့ရွှေတူရွှေစလေးတွေပြန်ဝင်လာမယ်လို့တွေ့ရပါတယ်ငွေကြီးနဲ့ပတ်သက်ပြီးတော့အောက်လိုက်ငယ်သားသားသမီးကြီးကနေပြီးတော့ငွေကြီးကန်လေးတွေအထောက်ပံ့ပေးတာ၊ကူညီပေးတာ၊ပံ့ပိုးပေးတာဒါမျိုးလေးတွေတွေ့ရပါတယ်ရစရာရှိတဲ့ပတ်စံတွေဆိုရင်လည်းပြန်ဝင်လာမယ်လို့တွေ့ရပါတယ်မိတ်ဆွေကန်ကိုကြည့်လိုက်တဲ့အခါမှာမိမိဘက်ကနေပြီးတော့မိတ်ဆွေကံဆရာသမားကံမိမိကလှုပ်ဆောင်ပေးပေမဲ့လည်းမိမိကိုအားမလို့အားမရဖြစ်တာမိမိကိုစိတ်တိုင်းမကြတာဒါမျိုးလေးကြုံရတတ်ပါလေနောက်ထပ်ကြတော့စတိသားသမီးမိတ်ဆွေတွေဟာဘာသာရေးအဓိကထားပြီးတော့လုပ်ပေးပါဘာလို့လဲဆိုတော့ဒီတစ်ပတ်ချင်းမှာမိမိကပထမဦးဆုံးစပြီးတော့ရည်ရွယ်လိုက်တယ်အဲ့ဒီရည်ရွယ်ချက်ကလေးကငါတော့ဒါလေးကိုတခုခုငါရေးမှန်းထားတယ်အဲ့ဒီရေးမှန်းထားတဲ့ကိစ္စရေကငါခေါင်းပေါ်မှာပြိနေတယ်ငါပခုံးပေါ်မှာတာဝန်ကျနေတယ်အဲ့တော့ငါလုတ်ကင်နိုင်ဖို့အတွက်ကိုခွန်အားတွေတို့တယ်ငွေအားတွေတို့တယ်အဲ့တော့အဲ့ခွန်အားတွေငွေအားတွေဟာဘာနဲ့ပြည့်စုံမှာလဲဆိုတော့ဒီတစ်ပတ်တည်းမှာဘာသာရေးအဋ္ဌဌာန်ကြီးလုပ်လိုက်တာ ਨੇ ပြည့်စုံစီတယ်ဆရဏအားတက်တယ်ရေးမှန်းထားတဲ့ရည်ရွယ်ချက်ကအကောင့်ထဲပေါ်နိုင်မယ်အဲ့တော့ဖြစ်ချင်တဲ့စန္ဒဟာလေညံ့ညံ့ဆန်ဆန်နဲ့ဝါကနေတရားမလိုက်တဲ့လူမျိုးဖြစ်ပင်အောင်မြင်မင်းလူတွေအဲ့ဒါလေးတွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့ကိစ္စရည်တည်းမပြီးပြတ်တာတို့လိုတန်လန့်ဖြစ်တာအဲ့တော့အဲ့လိုတို့လိုတန်လန့်ဖြစ်ပြီးတော့မပြီးပြတ်တဲ့ကိစ္စရည်တွေကြုံရတတ်တယ်ဒါပေမဲ့ဘလောက်ပဲမပြီးပြတ်ပြဘလောက်ပဲတို့လိုတန်လန့်ဖြစ်ဖြစ်မိမိရည်ရွယ်ချက်ကတော့အောင်မြင်သွားမယ်အစီပြေသွားမယ်ဆိုတဲ့ဓမိတ်ကိုတွေ့ရတယ်နောက်တစ်ခုကနိုင်ငံရေးချားသွားလို့တဲ့မိတ်ဆွေတွေပညာရည်နဲ့ပတ်သက်ပြီးတော့သင်တန်းတစ်ခုခုတက်ရမယ်ဆိုတဲ့မိတ်ဆွေတွေစနေသားသမီးတွေဟာ
တယ်နားလည်းကောင်းနေနိုင်ငံခြားကံလည်းကောင်းနေနောက်တစ်ခွာကျတော့ခရီးနဲ့ပတ်သက်ပြီးတော့ရည်ရွယ်လိုက်တယ်ရည်မှန်းလိုက်တယ်ဆိုရင်လည်းအဆင်ပြေပဲအောင်မြင်ပဲလို့ပဲတွေ့ရပါတယ်အောက်လည်းငယ်သားသားသမီးညီကိုမောင်နှမတွေနဲ့ပတ်သက်ပြီးတော့စိတ်ပင်ပန်ဒုပင်ပန်တွေဖြစ်နေတတ်ပါတယ်အဲ့တော့သူတို့ကကိုယ့်ကိုဒုက္ခပေးတဲ့သူတွေရှိကောင်းရှိလိမ့်မယ်ဒုက္ခမပေးဘဲနဲ့ကိုယ်ကအလိုလိုနေသူတို့အတွက်ကိုမလုပ်ပေးနိုင်ပါဆိုလို့ပူပန်နေတဲ့မိတ်ဆွေတွေလည်းရှိကောင်းရှိနေမယ်အဲ့တော့ဘလို့အကြောင်းအရာမျိုးပဲရှိရှိပါမိမိဘက်ကနေပြီးတော့ဘာသာရေးစရဏအားလေးတွေကောင်းနေတယ်ဆိုရင်အာဝဇင်းလည်းရှင်မယ်နောက်တစ်ခါမိမိပြောလိုက်တဲ့အရာတစ်ခုကလည်းပဲတက်ကနေတက်ကနေဆိုတော့တော့ပြီးတော့နမိတ်ကောင်းလေးတွေကိုရရှိစေမယ်ဒါကြောင့်မိမိကကိုယ်အမူအရာစိတ်အမူအရာနှုတ်အမူအရာဒီအမူအရာလေးတွေဟာကောင်းတဲ့အပြုတ်ကိုကောင်းတဲ့အကျင့်လေးတွေကောင်းတဲ့အရာလေးတွေကိုများများရည်မှန်းလိုက်တာနဲ့ကောင်းသောအကြောင်းအရာတွေဟာမိမိစီကိုအဆင်ပြေပြီးတော့ရောက်ရှိလာမှာပဲဖြစ်ပါတယ်။ရှင်အန်ဒီရတော့မရှိပါဘူး။ဒါပေမဲ့သူတော်ဘာကကိုယ့်ကိုမနာလိုတာ၊ဝန်တိုတာ၊မုန်းတီးတာ၊အလိုလိုနေမုန်းနေတာ။အဲ့တော့ကိုယ့်ကိုကြည့်မရတာ။ကိုယ်ကလည်းဘာမှမလုပ်ပါဘဲနဲ့သူတော်ဘာကကိုယ့်ကိုမနာလိုမုန်းတီးပြီးကြည့်မရတာတော့ကိုယ်လည်းမတက်နိုင်ဘူး။ဒါကြောင့်ဘာသာရေးလှုပ်လိုက်တဲ့သူဆိုရင်ဘာသာရေးလှုပ်လိုက်တဲ့ဝမ်းရဲ့အတွင်းပိုင်းကမျက်နှာလေးကအကြည့်တက်ကလေးဖြစ်လာတာပေါ့နော်။အဲ့တော့မျက်နှာအကြည့်တက်ကလေးဖြစ်လာပြီဆိုရင်တယောက်ယောက်ကကိုယ်အမြင်မကြည့်ဆိုကြပါစို့။တယောက်ကကိုယ်မနာလိုနေတယ်ဆိုကြပါစို့။ကိုယ့်ရဲ့မျက်နှာလေးကိုကြည့်လိုက်တဲ့အခါမှာအဲ့ဘာသာရေးလှုပ်ထားတဲ့ကာယကရှင်ရဲ့မျက်နှာလေးကိုကြည့်လိုက်တဲ့အခါမှာမမုန်းရတော့ဘူး။နောက်ပြီးတော့ကို့မနာလို့ဖြစ်ဖြစ်သူဟာအဲသူ့ဘာသူသူ့လက်ပြသူရှက်သွားပြီးတော့သူ့ဘာသူရှောင်သွားလိမ့်မယ်ဒါကြောင့်မို့လို့ဘာသာရေးကိုအဓိကထားပြီးတော့လုတ်ကင်ပေးပါဒီတစ်ပတ်ရဲ့အဓိကစနေသားသမီးကဘာသာရေးတီးတန်ကိုများများလေးလုပ်ရဖို့ရှိနေပါတယ်အခြေအနေနဲ့ပတ်သက်ပြီးတော့အခြေသစ်တွေတွေ့ရတဲ့တည်းမထင်မှတ်တဲ့ခြေသူတွေလည်းရောက်လာတတ်တယ်အိမ်တော်ကြီးနဲ့ပတ်သက်ရင်အိမ်တော်ကြီးအကန့်ကောင်းပါတယ်မိမိပြောတဲ့ဆိုတဲ့အကြောင်းအရာတွေကိုအိမ်တော်ဘက်ကနားလည်ဖို့အပြည့်အဝနဲ့နားခံမင်းလူတွေတွေ့ရပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျမ်းမာရေးယူဆိုင်ပြီးပါထူချာတတ်ပါတယ်တစ်ခုပြီးတစ်ခုဆိုသလိုထူချာတတ်ပါတယ်အဓိကတော့တွိုင်းလိုင်းနဲ့ဥပမာခွေးကြိုက်ခံရတာဒါတွေရုပ်ရည်ဖြစ်စီတဲ့အန်ရည်တွေနော်ခွေးကြိုက်ခံရတာခြေထောက်တွေခောက်လေတာနောက်ကွာကြတော့အဲ့လိုလက်ကတခုခုမလာရင်လည်းလက်အကျောညက်သွားတာအတင်းကုန်းပြီးတော့တခုခုဆွဲပြီးမလိုက်တဲ့အခါမှာခါချောညက်တာအဲ့လိုရုတ်တရက်ဖြစ်စီတဲ့အရာလေးကိုယူဆိုင်ပြီးပါအဲ့တော့တက်ကြီးရွယ်ဦးလေးဆိုရင်လေဒီဟိုလိကအတက်အစင်းလေးတွေနောက်ကွာကြတော့ရေချိုးကန်းအဝင်အထွက်ကလေးတွေအိမ်သားအတက်အစင်းလေးတွေအဲ့ဒါလေးတွေကိုဘေးမဆိုင်စေချင်ပါသေးတယ်အဲ့တော့စနေသားသမီးမိတ်ဆွေတွေတက်ကြီးရွယ်ဦးပါတယ်ဆိုရင်တော့ကိုဆရာမပြောတာလေးကိုတတိထားလိုက်ပါတော့တနာမိုးဆိုတာဘာသာရေးအနေနဲ့လုပ်ပါလေကောက်ပါလေဘာသာရေးရလုပ်ပါဒါဆိုတော့အဆင်ပြေပါလိမ့်မယ်ညီချင်းချင်းနဲ့အီချင်းချင်းနဲ့မိမိစီရောက်ရှိလာမှာပဲဖြစ်ပါတယ်ဒါကြောင့်စစောကပြောခဲ့တယ်လေဘာဟုတ်ပဲရည်ရွယ်ရည်ရွယ်ရည်ရွယ်ချက်ကချက်ချင်းအဆင်မပြေပေမဲ့နောက်ပိုင်းအဆင်ပြေမယ်နောက်ပိုင်းအောင်မြင်မယ်နောက်ပြည့်ရှံသွားမယ်လို့ဒီကတ်နမိတ်ပါလေတွေ့ရပါတယ်ကီကန်ဆန်းလူတို့မိတ်ဆွေတွေဒီတစ်ပတ်ထဲမှာထီကန်အားအလွန်ကောင်းပါလေကန်လေးအရန်အားကောင်းနေတဲ့အတွက်ကြောင့်မလို့၃ညတစ်လုံးကိုပိုင်ကန်ပြီးတော့ဒီတို့ကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းနေပါပဲဖြစ်ပါလေလက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါကြီးအလွန်ရှင်လန်းလာပါလိမ့်မယ်မိမိအနေနဲ့ပရမအူးဆိုတာလက်ပိတ်မယ်ဆိုပေမဲ့နောက်ဆုံးမှာကိုလိုချင်တဲ့တိုက်ကက်ကသူ့လိုလိုကိုပြည့်သွားမယ်ထင်ပါပါပါလေအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါရှိလေတဲ့ကိုကြီးပေါ်တာကိစ္စရက်ကလေးတွေမိသားစုရေးတာကိစ္စရက်ကလေးတွေအိမ်ရဲ့အတွင်းရေးကိစ္စရက်ကလေးတွေဒီအတွက်ပဲပူပန်စရာလေးတွေရှိပါတယ်အခြားအခြားသောပူပန်မှုတွေဟာမိုင်းနာပါပဲခဏပါပဲပြီးရင်ပျောက်သွားမှာပဲဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်ကိုဆရာမကရည်ရာလေးပြချင်ပါတယ်တပတ်တာလုံးမှာဘာသာရေးလုပ်တဲ့အပြင်ဆရာမပေးလိုက်တဲ့ရည်ရာကကံအထောက်ပံ့ဖြစ်စေဖို့အတွက်ကိုပေးခြင်းပဲဖြစ်ပါတယ်အဲ့တော့စနေသားဖိဖိဆွေတွေခွေးစာများကြီးပါ၊ကြောင်စာများကြီးပါ၊ကြက်ကလေးတွေကိုအစာများကြီးပါ၊တတိဆန်လေးတွေဥမာငှက်ကလေးတွေ၊ပိုကလေးတွေပေါ့နော်တတိဆန်လေးတွေကိုတနင်္လာနေ့ပေါ့အဲ့လိုမျိုးဟိုများများအလှူလှုပ်ခြင်း၊ပုသို့ယူခြင်း၊အစာအာဟာရပြည့်ဝစွာကျွေးခြင်းအတွင်းနေ့တူကကိုဖြစ်ခြင်းတဲ့ကိစ္စရက်တွေဟာအမြန်ကိုပြည့်စုံပြီးတော့မှဖြစ်ခြင်းတဲ့ဇန္ဓာတွေနေ့တိုင်းနေ့တိုင်းမှာစိတ်ချမ်းသာမှုပျော်ရွှင်မှုနောက်ပြီးတော့ကြတော့ဘယ်ကိစ္စပဲဖြစ်ဖြစ်လို့ရင်အောင်မြင်မင်းဆိုတဲ့ဖြစ်ထွန်းမှုတွေကိုမကြခင်ပဲရောက်လာမှာပဲဖြစ်ပါရဲ့ရှင်